ဒါနာရောနေ2563ခုနှစ်ကောဇာတက္ကရာ1383ရာ62ခုနှစ်ဝါစုလပြည့်ကျော်15ရက်နေ့ညမန္တလေးမြို့ပြည်ကြီးတော်မြို့နယ်စက်မှုဇုံနှစ်ဓမ္မယုံတော်အတွင်ဆင်းရဲခြင်းပါပြုလို့အပ်သည်ဝါတွင်ကာလဓမ္မသဘင်ပွဲ၌ ဓမ္မဒါနာကုသိုလ်ရှင်နှစ်ဖက်မိပါများအမှုထားပြီးတော့
စမှုဇုံနှစ်မှာနေထိုင်ကြတဲ့ဥတ္တံစုဒေါခင်မာထေသာမောင်အာကာစုသမီးမအိဟေမန်ဖြူဆွေသာဆက်ဆိုင်ကယ်ဆက်ပြီးအဘိုးပစ္စည်းရောင်းဝယ်ရေးမိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်ရည်မှန်းချက်အမည်ရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမည်ကဘယ်တစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသအသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှိခိုးကြရအောင်လင်္ကာလေးများဆိုပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤစေမာတိစေမာတိယုံကြည်မြတ်တို့ယုံကြည်မြတ်တို့လက်ဆုံးမို့လက်ဆုံးမို့ရှ िख ိုးပါဤဖယားဘုရားဘုံဤစေမာတိယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါဤဖယသိမတိယုံကြည်မြတ်တို့ယုံကြည်မြတ်တို့လက်ဆုံးမို့လက်ဆုံးမို့ရှ िख ိုးပါဤဖယားဓမ္မဘုံဤစေမတိယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါဤဖယသေမာတိယုံကြည်မြတ်တို့ယုံကြည်မြတ်တို့လက်ဆုံးမို့လက်ဆုံးမို့ရှိခိုးပါဤဖယားသံဃဂုံဤသေမာတိယုံကြည်မြတ်တို့လက်ဆုံးမို့ရှိခိုးပါဤဖယားရဏမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဲ့ဟောပြောပြတာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ရင်ဗါရလေလူသားနဲ့ရည်မှန်းချက်အဲ့ဒီတရားကောင်းစီရဲ့အောက်မှာ
do duro zen do a. Panachala hobyo vyada tinja bimale lu suye. Supong ngajya ten bime panachya. Erariga bale vyo ye. Number di bodhaya dhamman di di di. Parele. Now number nika, dhammataya dhamman di di di, parele. Now number dunga, dhammataya dhamman di di di, parele. Now number liga, taranaya dhamman di di di, parele. Now number ngaga, parinibbanaya dhamman di di di, parele. Alumbongye bannacha. Parinaja gu, yaninya chwaya ula jare. Alumdha durazin breda, abong durogaundu, ah, hobyo, piada, tinja bima, jibare. To durazin mia de yaro, miagu. Najagwin yare kaida kuna laide deyavu ti ao da ao na le ao na ya me balu na ya me ti ao da ao na le ao na ya e ayung li sai biro deyavu na jayin deyavu bidwara ne bhagu byo dware bhagu shaun ya me bhagu lai na jintong ya me Bawa ma belu niya me sure apsi liri jangebu malula leure. Eri apsi liri gu mata tabiro. Kubawa shau lane niya ma. Lam man ya liam. Lam shau ya liam. Ku na tare diyaro miyagu. Ledwi jendong bi bawa u shau lanu miyaula ya. E eram yu lo nai nagale. Luda apsi ku ya talu. Parele, luda apsiko ya thalu, luda neng duare bawa gu ya ye, upama apsi, todurozem ya di bawa ro lupsete, no bawa dresam sene ye, di lo di yari na jia gwen ya omala, ma ya ro, ma ye jia duale, na gwen ya di la, ma ya ro, i jia ne bawa ri ya udua ye, toro gu kake duara apsete dua jau, luda apsi jare kai dama. Luda ye swan yi de gu, nyin ten bebo malu la, lure. En luda ye bawa ma, dege nyin ten ye luda ha, payati chenai ne, payati chenai, payati chenai. En gu bawa wu, tepsibi ne da, nyin ten dua me solution ye, amin zong ti ma chenai mu la, chenai. En era jau mu, gu ya tare bawa le gu, da bawa ma ne ne, da bawa ma ne ne ne. Jimanja sisi shaulanya me, pa sisi, jimanja sisi shaulanya. En lubawa ya biro. Lubawa ya nire nga, pa lo male, pe lo ngan lo male, pe sendanti yao on lo male, pe sendanti aumi on dua male, eramyu aumi en la yin yo bari lo male, pe lo ngan nigo, kubawa dwe, te shaulong lo dua male, sure. Bawaji manjat di shibu ludala maleula, leule. E pshidda ma pshidda di dagana jimanja garo tu mayo ko mayo shibu ludala maleula, leule. E dubawa kubawa jimanja di ne shaulanya yara, no? E dita mayo ngu lala biro uzenu naguwa tilawe lala biro, no? Dima labi tilabira si, no? Uzenu lewe bawa gu shaulanya ne kubawa ne koji manja ne Eh, uzenu xiao langge jara, uzenga satenai di thong daro, tanga ta thong mui gu lau thara, no, tanga balau le, ta thong mui gu, doduro zenu zigo sabiro larunga, tanga eri ganandhi masi deu gu, no, kuda uzenu tenne ne mui lara, uzenu dinne so ye, tong jong thong dara so ro, tanga koneya lau ti da dinne yau la jara, eh, jane jong lai di ma, tanga ne jare so be me, Uzenu jauh naik di maro, ini ah kongzewe bo, no? Eh, tetang di ya awang dah, tapi bini muibu ya. Eh, uzenu jenisen ni jara, balik lu biayin, jimanja, balik le, jimanja.
ဤဘဝဆိုတာကခဏလေးပဲနေရတာဖြစ်တဲ့အတွက်ကြောင့်မို့ရည်မှန်းချက်ပြောင်းနေရင်လွယ်ပါမလားမလွယ်ဘူးအဲ့ဒါကြောင့်မို့ waste time နေ waste money နေနော်ဘဝကိုလည်းပဲအလကားမဖြစ်ရလေအောင်ရည်မှန်းချက်ပန်းနိုင်နေထားပြီးတော့တို့သူတော်စင်တို့ရှောက်လန်းဖို့မလိုဘူးလားလိုတယ်ဟဲ့ဦးဇင်းတို့ဘဝမှာလဲကိုယ်ဘဝနဲ့ကိုဘုန်းကြီးဝတ်ထားတာဖြစ်တဲ့အတွက်ကြောင့်မို့ဒီခန္ဓာရတဲ့ပုဂ္ဂိုလ်ဒီတနေ့တော့သေဆုံးသွားမှာမသေးကြဘူးလားသေကြတယ်အစဉ်ပြေသူပဲဖြစ်ဖြစ်မပြေသူပဲဖြစ်ဖြစ်ဘလို့ဘဝမျိုးနဲ့နေရတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်တနေ့မှာတော့သေဆုံးသွားမှာဖြစ်တဲ့အတွက်ကြောင့်မို့လောကကြီးအတွက်ကိုနေတဲ့ဘဝအတွက်အကောင်းဆုံးပြင်ဆင်ထားခဲ့ဖို့အကောင်းဆုံးတမိုင်းကြောင်းတွေကိုရေးထားခဲ့ဖို့လိုသလားမလိုဘူးလားလိုရဲ့အဲ့ဒါမျိုးတို့သူတော်စင်များရေးထိုးထားခဲ့ရင်ဦးဇင်းတို့လူမျိုးဟာမျိုးဆက်တစ်ဆက်နဲ့တစ်ဆက် generation တစ်ခုနဲ့တစ်ခုဟာတဖြည်းဖြည်းနဲ့မြင်ရင်မြင်ရင်နဲ့မြင့်တင်ရင်မြင့်တင်ရင်နဲ့ကိုယ့်လူမျိုးကိုလည်းထိန်းနိုင်လိမ့်မယ်ကိုယ့်ဘာသာကိုလည်းထိန်းနိုင်လိမ့်မယ်ကိုယ့်ရဲ့လုပ်ငန်းတွေကိုလည်းဆက်လက်ပြီးတော့မထိန်းနိုင်ဘူးလားထိန်းနိုင်အဲအဲ့ဒါမျိုးမဟုတ်ဘဲနဲ့ရည်မှန်းချက်ပန်းနိုင်ပြောင်းနေရင်တော့အိမ်အောင်ကြရည်မှန်းချက်ပြောင်းနေတဲ့မိသားစုတွေအောင်မြင်မှုရရဲ့လားမရဘူးကလေးဆန်ဆန်အိမ်အောင်ပြုတ်ထားပြီးတော့ခဏခဏရံဖြစ်တယ်ခဏခဏပြဿနာတက်တယ်ဟေးတယောက်ကဆင်းသွားလို့တယောက်ကလိုက်ခေါ်ရတယ်တခါတလေရံဖြစ်ပြီးတော့ရှိတဲ့ပစ္စည်းပေါက်ခွဲတယ်ဒါမျိုးတွေမရှိဘူးလားရှိအဲ့ဒါတွေကရည်မှန်းချက်ပြောင်းနေတဲ့မိသားစုများဗါတယ်လေရည်မှန်းချက်ပြောင်းနေတဲ့မိသားစုများအဲ့ဒီပုံစံမျိုးနဲ့ဘဝကိုလူလူသူသူရှောက်လန်းမှုလွယ်ရလားမလွယ်ဘူးအဲ့ဒါကြောင့်မို့အိမ်အောင်ကြလေရည်မှန်းချက်တွေနဲ့ဘဝကိုစောက်တည်ဖို့လိုသလားမလိုဘူးလားဟဲ့တို့အိမ်အောင်ကြလေစီးပွားဖြစ်အောင်လုပ်မယ်တို့အိမ်အောင်ကြလေသားသမီးလေးတွေရလာရင်တို့တဲ့ပူပြီးတော်တဲ့သားတွေသမီးတွေဖြစ်အောင်ပြုစုပျိုးထောင်မယ်ရည်မှန်းချက်တွေထားဖို့မလိုဘူးလားလိုတယ်အဲအဲ့ဒီကြီးမှန်းချက်တွေရှိနေမှဒုသူတော်စင်များဘဝဆိုတာတဖြည်းဖြည်းနဲ့တရေရေနဲ့ဒုတက်အောင်မြင်ကြတာဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့လူသားဖြစ်နေကြတဲ့ပုဂ္ဂိုလ်ဟာမြင့်တင်မယ်ဆိုလို့ရှိရင်တာမန်အစ်င့်နေတဲ့ငုံမို့ဖျားထိပါဖြစ်နိုင်တယ်တဲ့ဘယ်ထိပါဖြစ်နိုင်ဖျားထိပါဖြစ်နိုင်ဒါပေမဲ့အချောင်တော့ဒုသူတော်စင်များဖျားဖြစ်နိုင်ရဲ့လားမဖြစ်နိုင်အဲဖျားဖြစ်အောင်သွားမဲ့ပုဂ္ဂိုလ်ဆိုရင်လည်းပဲရည်မှန်းချက်ကြီးကကြီးတော့လုပ်ငန်းကြီးကလည်းကြီးတော့ပလန်ကလည်းပဲအကြီးကြီးချထားတာဖြစ်တော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းအဲ့ဒီပလန်ကိုအကောင့်ထဲပေါ်ရတာမရှိဘူးလားရှိအဲဖျားဖြစ်တည်သွားမဲ့ပုဂ္ဂိုလ်ကြတော့ဖျားလောင်းကနေစရတာတဲ့ဘယ်ကနေစရဖျားလောင်းကနေစရဖျားလောင်း3မျိုးရှိတယ်တဲ့ဖျားလောင်းဘယ်နှမျိုး3မျိုးရှိအဲနံပါတ်1ကပညာဓိကဘုရားလောင်းတဲ့ဗါတယ်လေပညာဓိကဘုရားလောင်းပညာကအထွတ်အထိပ်နောက်ကသရာတရားနဲ့ဝရိယကခြံရံပြီးတော့ဘုရားဖြစ်အောင်အထုတ်တာမရှိဘူးလားရှိတယ်အဲ့ဒါကိုဗါဘုရားလောင်းပညာဓိကဘုရားလောင်းပြောကြည့်ပါဦးဗါတယ်လေဒီပညာဓိကဘုရားလောင်းကြတော့ပါရမီဖြည့်ရတဲ့တတန်တနည်းအားဖြင့်ပြောရင်ရည်မှန်းချက်တွေကိုအကောင့်ထဲဖော်ရတာ၄သင်္ချေနဲ့ကဘာတသိန်းကြတယ်တဲ့ဘလောက်ကြ၄သင်္ချေနဲ့ကဘာတသိန်းကြဒီလောက်ကာလအကြာကြီးကိုတို့သူတော်စင်များဖြစ်ချင်းရတာဖြစ်တဲ့အတွက်ကြောင့်ရည်မှန်းချက်ခိုင်မာဖို့လိုသလားမလိုဘူးလားလိုတယ်ဖျားလောင်းတို့ရဲ့ရည်မှန်းချက်ကတော့ဖျားဖြစ်ဖို့ပြီးသွားရင်လောကသားကိုတရားဟောဖို့ရည်ရွယ်ချက်တွေမရှိဘူးလားရှိအဲ့ဒါလေးတင်ချေနဲ့ကဘာတသိန်းနောက်နံပါတ်2ကကြတော့တတ္ထာဓိကဘုရားလောင်းနဲ့ပါတယ်လေတတ္ထာဓိကဘုရားလောင်းသူကြတော့တရားလို့ပြောတဲ့ယုံကြည်မှုကအထွတ်အထိပ်ပညာနဲ့ဝရိယကအချံရံနဲ့ဘယ်သူနဲ့ဘယ်သူကပညာနဲ့ဝရိယကအချံရံဘယ်တရားကအထွတ်အထိပ်တရားတရားကအထွတ်အထိပ်ယုံကြည်မှုအပြည့်အဝနဲ့ဘုရားဖြစ်ကိုဖြစ်ရဖျားဖြစ်ကိုဖြည့်ရမယ်ဆိုတဲ့ယုံကြည်မှုနဲ့ပါရမီတွေကိုဖြည့်တာတနည်းအားဖြင့်ပြောရင်ရည်မှန်းချက်ခိုင်ခိုင်မာမာချမှတ်ပြီးတော့ပါရမီတွေကိုဖြည့်တာတဲ့ဘလောက်ထိပါရမီဖြည့်ရအောင်ဆိုသူကြတော့တဆပူများသွားတယ်ရှစ်တင်ချေနဲ့ကဘာတသိန်းန
ပြောကြည့်ပါရှစ်တင်ခြေနဲ့ကဘာတသိသိအဲ့မယ်ကြည့်လိုက်ရင်တို့တို့ရောစင်များကိုလျှောက်တဲ့လမ်းကိုမယုံမကြည်နဲ့လျှောက်တဲ့ပုဂ္ဂိုလ်ဆိုရင်အောင်မြင်မှုရဖို့လွယ်ရလားမလွယ်ဘူးအောင်မြင်မှုလည်းမရနိုင်ဘူးပန်းနိုင်ကိုလည်းမရောက်နိုင်ဘူးဒါတော့ရှစ်တင်ခြေနဲ့ကဘာတသိဆိုတဘဝရတယ်ဖြစ်ကျင်တယ်တိတ်ဆုံးသွားတယ်ကြီးမန်းရဲ့ပန်းနိုင်ကမပြောက်ဘူး နောက်ဘဝလဲဒီတိုင်းပဲနောက်ဘဝလဲဒီတိုင်းပဲဘယ်လောက်ထိလဲရှစ်တင်ခြေနဲ့ကဘာတသိနဲ့အဲ့လောက်ထိဖြစ်ရနှစ်မျိုးရသွားဘယ်နှမျိုးနှစ်မျိုးရခဲနောက်တစ်မျိုးကကြတော့ဝရိယာဓိကဖရာလောင်းနဲ့ပြောကြည့်ပါဝရိယာဓိကဖရာလောင်းအဲ့အဲ့ဒီဖရာလောင်းမျိုးကြတော့ဝရိယာကအထွတ်အထိပညာနဲ့တတ္တာကအချမ်းရပြောကြည့်ပါ ဝရိယာကအထွတ်အထိပညာနဲ့တတ္တာကအချမ်းရအချမ်းရထားပြီးတော့အဲ့ဒါဝရိယကိုရှေ့ဆုံးကနေတည်ထားတယ်တဲ့ကြိုးစားမှုရှိရင်ဘုရားဖြစ်ကိုဖြစ်ရကြိုးစားမှုရှိရင်ဘုရားဖြစ်ကိုဖြစ်ရမယ်ဆိုပြီးတော့ပါရမီဖြည့်တာသူ့ကြတော့တစ္ဆပူများပါ16တင်ခြေနဲ့ကဘာတသိနဲ့ပါတယ်လေ16တင်ခြေနဲ့ကဘာတသိကဲအဲ့လောက်ထိ တို့သူတော်စင်များဖြည့်တဲ့အခါမှာရီမန်းချက်ပန်းနိုင်ကိုသာတည်တည်ချာချာကိုချမထားရင်လမ်းပြောက်သွားเสียအကြောင်းနေမရှိဘူးလားရှိပါရဲ့ဗျာအဲအဲ့ဒါကြောင့်မို့စုပေါင်းရင်ဖရာလောင်း၃မျိုးရှိတယ်တဲ့ဘယ်နှမျိုး၃မျိုးရှိပညာဓိကဖရာလောင်းတတ္တာဓိကဖရာလောင်းဝရိယာဓိကဖရာလောင်းပေါင်းရင်ဘယ်နှမျိုး၃မျိုးပါဗျာ အဲ့အဲ့ဒီ၃မျိုးတို့သူတော်စင်များဒီ၃မျိုးတော့ဖရာလောင်းနေဟာရီမန်းချက်ကြီးကြီးမားမားချပြီးတော့ဖရာဖြစ်အောင်ကြိုးစားသွားတာမရှိဘူးလားရှိအဲ့ဒါကိုသင်ခန်းစာယူပြီးတော့ဖရာရဲ့သားတော်သမီးတော်ဖြစ်ကြတဲ့ပုဂ္ဂိုလ်များပညာရေးသမားဆိုရင်လေရီမန်းချက်ရှိဖို့စီးပွားရေးသမားဆိုရင်လေရီမန်းချက်ရှိဖို့တရားသမားဆိုရင်လေရီမန်းချက်ရှိဖို့လိုသလားမလိုဘူးလားလိုတယ် အဲ့ဒီရီမန်းချက်ကိုရောက်အောင်ရှောက်လမ်းမယ်ဆိုရင်တရားသုံးပါးလက်ကင်ထားတဲ့တရားဘယ်နှပါးသုံးပါးပညာရယ်တတ္တာရယ်ဝရိယပြောကြည့်ပါပညာရယ်တတ္တာရယ်ဝရိယတရားဘယ်နှပါးသုံးပါးဘယ်လုပ်ငန်းလုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်တို့သူတော်စင်များကိုနေခြင်းသလိုနေကိုလှုပ်ခြင်းသလိုလုပ်မယ်ဆိုရင်ပန်းနိုင်ရောက်ဖို့လွယ်ရလားမလွယ်ဘူး အဲ့ဒါကြောင့်မို့စနစ်တကျဒီတရားသုံးပါးကိုဘယ်လုပ်ငန်းမဲ့လို့ပညာရေးသမားဖြစ်လဲပညာရယ်တတ္တာရယ်ဝရိယရယ်စီးပွားရေးသမားဖြစ်လဲပညာရယ်တတ္တာရယ်ဝရိယရယ်တရားသမားဖြစ်လဲပညာရယ်တတ္တာရယ်ဝရိယရယ်အဲ့ဒီသုံးပါးရှိဖို့လိုသလားမလိုဘူးလားလိုတယ်ပညာဆိုတာကဉာဏ်ပညာနဲ့ချင့်ကြိမ်စဉ်းစားတာပြောကြည့်ပါဦးဉာဏ်ပညာနဲ့ချင့်ကြိမ်စဉ်းစားတာ အေးကျောင်းသားကတို့သူတော်စင်များစာပေကိုလေ့လာရဲဆိုတဲ့အပိုင်းမှာဉာဏ်ပညာနဲ့လေ့လာသုံးသပ်ရတာမရှိဘူးလားရှိဘူးဘာကိုပြောတာလဲဘာကိုဆိုလိုချင်တာလဲဘယ်လိုသင်ခန်းစာယူရမလဲအဲ့ဒါမျိုးပညာနဲ့တို့သူတော်စင်များဆင်ញင်ရတာရှိတယ်တစ်ဖက်ကလည်းပဲငါကြိုးစားရင်အောင်မြင်ရမယ်ဆိုတဲ့လုံလဝရိယရှိဖို့လိုသလားမလိုဘူးလားလိုတယ် ဒီတစ်ဖက်ကလည်းပဲယုံကြည်မှုအပြည့်ရှိဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်ဘာလုပ်ငန်းမဲ့လုပ်လို့တရားဘဏ္ဍပါလက်ကင်ထားသုံးပါးပါတယ်လေပညာရယ်တတ်တာရယ်အဲအဲ့ဒီသုံးပါးကိုမှတ်သားထားပြီးတော့ဘာလုပ်ငန်းကိုပဲလုပ်လို့တို့သူတော်စင်များဒီတရားသုံးပါးကိုလက်ကင်ထားပြီးကြိုးစားရင်အောင်မြင်မှုမရနိုင်ဘူးလားရနိုင် အဲအဲ့ဒါမျိုးနဲ့ဦးဇင်းတို့ဖရာလောင်းနေကတော့ကြိုးစားလာကြတာဖရာဖြစ်ကိုမရောက်ဘူးလားရောက်တယ်ခုဦးဇင်းတို့ကိုးကွယ်နေတဲ့ဖရာကဂေါရမဗုဒ္ဓဖရာဘာဖရာဂေါရမဗုဒ္ဓဖရာဂေါရမဗုဒ္ဓဖရာကဒီသုံးမျိုးထဲမှာကြည့်ရင်ပညာဓိကဖရာလောင်းကနေလာတာတဲ့ဘာကနေလာပညာဓိကဖရာလောင်းကနေလာ အဲ့လို့ဆိုတော့ပါရမီဖြည့်ခဲ့ရတဲ့တတ်တန်းဘယ်လောက်ကြာခဲ့လဲလေတင်ခြေနဲ့ဘဘတသိန်းနဲ့အဲ့ဒီကနေပြီးတော့ပါရမီဖြည့်လာပြီးတော့တို့သူတော်စင်များနောက်ဆုံးဘဝကိုရောက်တဲ့အခါကျတော့ဖျားဖြစ်မဲ့ဘဝမှာကြတော့
Parami regale akong phi lara phi de dwejao. A papaka piezo nebawa yao dwaram siula, si. E nando re ma toa biro, muipare, piojiba. Nando re ma toa biro, muipaya. E kabilo nando ma pagan, payene, mibeyaru ye, no? Mibeyaye, one ma toa biro, padidani, nibi, muipage yaram siula, si. Eram yu muipa lare, chingani sabiro, bawa malewe, bibi sonzo ne, nigere. Nibiro, Dodurozemia, Bawa Bawaga, Pizigere, no? Etani Afim Joyen, Jimangere, Jimanje, a dime, Tado, Nesene, Gunema, Balo Dwale, Dotwa Dwale, Dodurozemia, Jimanje, Balope, the Dani Jaja, Jimanje, Biaoela, Mabiahu, Eraliu, Ticha Matatavu, Lurapo, Hodomola, Erajam, Bawataku, Yajare, Kaidam. Belu dukari yao yao, jimanja dan shaupu. Belu dukane jung jung, bawab jam doave, jimanja dan shaupu, ludalam lula, lure. Erada dona sene gunema, dotwa dwalaide, dea atoda, pananeja, chau nejaro, dodurozemia nasa gune, chau ne bono, blauya, donze ne ngama, payapje de, donza ngama bapje de, payapje. Eri payapje go yao biro, te yamaho di vene, senyen donda daga, nalaja re, panalaja, nalaja, em payapje daga, kasong lavi ni, peni, kasong lavi ni, em kasong lavi ni ma, payapje go yao dware, eluzro kasonga ni biro, kasong bi vale, neyong lavi suin, doduro zemia, tala. Erigani, no lavi, soro, palavi piedra. Wazu lavi, elusoro, payapche daga, kasong lavi, pidwaro, neyong lavi, notakuga, wazu lavi, eri wazu lavi, soro, lavi, naku, soro, banala piedra. Nella, eri nella, gire nigani, sabiro, payachin guru mieha, tu juza ge de mia. Paya apsego, yao lare, chema, sade miro, dea horaga, wazu lavi ni, penima saho, wazu lavi ni, aku, dodurozem ya, dini, wazu lavi jo, paniele, sangaye, soro, paya, no, dea hora, dini, soye, dodurozem ya, paniye, bida, sangaye, bida, no, bubununui, vesidida, hodamola, Eram you do rozemia, deasa horo, peaga, jiman jenne, dea hogera, barele, jiman jenne, dea hoge, eri jiman jaga, barele, lubioin, maje sive, panachesi, maje si, number dega, boda ya, daman de de di, barele, boda ya, daman de de di, miamalu biolu sieno, This Livago two dwin tija zebu dea hogera Yojiva. This Livago two dwin biro tizebu dea hora Todurozemia. Patama payagurain. This Livago di on Juzagayaram Shiula. Hello Juzagayale. Lid in chine kabata de. E lid in chine kabata de. Apsishiama. Dodurozemia polara, ara tisa liva, paliva, tisa liva, ara payagura, yendi biro. Eri tisa liva, loka dagu, tisi genlu, payaga paluguara, teya hoduara, ara tisa liva soro, parile, doka tisa, tamuria tisa, nirora tisa, mega tisa, yojiwa, parile. Doka desa, Nirora desa, Mega desa, desa banaba, Liva, E dodurozemia, desa liva, Kudima, dodurozenule, the tiny, desa liva, dumb, biro, divi me, Uzeno, paya lauma, Palau, ari, desa liva, divuya, chingayale, Lid in chine, Kabata, the injagera, dimaro, no? Tidisa livao, canali nerin, didwaram siula, si, zuye jesu, payashin ye jesu,
အဲ့ဒီသစ္စာလေးပါးကိုလည်းပဲတာမန်လို့မအောင်မိလိုက်နဲ့သစ္စာလေးပါးကဖရာကဘာကိုသိစေခြင်းလို့သင်ပေးတာလဲပြောရင်ကြောင်းကျိုးဆက်နိယာမကိုသိစေခြင်းတာတဲ့ဗါတယ်လဲကြောင်းကျိုးဆက်နိယာမကိုသိစေခြင်းအေးလောကမှာရှိတဲ့အရာအလုံးဟာကြောင်းကျိုးဆက်နေကြတာတဲ့ဘာဆက်နေတာအေးအရာအလုံးဟာ เจ้าจุเสร็จပြီးတော့အကုန်တိဆောက်ထားတာအကြောင်းရှိလို့အကျိုးရှိပြောကြည့်ပါအကြောင်းရှိလို့အကျိုးရှိတာအကြောင်းမရှိရင်အကျိုးမရှိတော့နောက်တစ်ခုကအကြောင်းကောင်းရင်အကျိုးကောင်းပြောကြည့်ပါဗါတယ်လဲအကြောင်းမကောင်းရင်အကျိုးမကောင်းပါဘုရားအေးအကြောင်းမကောင်းရင်ကောင်းနိုင်ရဲ့လား အဲ့ဒီသဘောတရားကိုတို့သူတော်စင်များကောင်းကောင်းသဘောပေါက်ဖို့အဲ့ဒါဟာကိုယ့်ဘဝရှောက်လန်းတဲ့အခါစုပ်ကင်ထားရမယ့်တကယ့်တရားပဲဟုတ်တယ်မို့လားအေးဘာလုပ်ငန်းကိုပဲလုပ်လို့တို့သူတော်စင်များအကြောင်းတစ်ခုလုပ်လိုက်ရင်နောက်ကအကျိုးပေါ်မှာမသေးကြဘူးလားမသေးပါဘူးအကြောင်းလုပ်ရင်အကျိုးပေါ်ပြောကြည့်ပါဦးမသေးပါဘူးအေးအဲ့ဒီအကြောင်းကကောင်းရင်အကျိုးကလည်းဘာဖြစ်မလဲကောင်းမှာ เอออะไรอาจารย์ก็ก้าวยินอโจก็เลยบาผิดมั้ยก้าวมั้ยอาจารย์ไม่ก้าวยินโตมาครับเนี่ยเอออะไรอย่างงี้โลกมานี่ได้ไข่ตะบาลุงงั้นก็ไปลุ้มเลยโหลจั้นๆไม่ลุ้มขึ้นก็โจตินสิ้นซ้าผู้โหลดล่ะไม่เลวล่ะโหลได้เออกูลุ้มได้ลุงงั้นก็อก้างกูลุ้มมาล่ะอซูกูลุ้มมาล่ะโหลเตเตชาๆโดดตัวเสียเนี่ยสิ้นซ้า အဲ့ဒီလုံလိုက်တဲ့အတိုင်းအကျိုးကတော့ပေါ်လာမှာမသေးကြဘူးလားသေးကြတယ်အေးမကောင်းတာလှုပ်ထားရင်မကောင်းတဲ့အကျိုးလာလိမ့်မယ်ကောင်းတာလှုပ်ထားရင်ကောင်းတဲ့အကျိုးမလာဘူးလားလာတယ်အဲ့ဒီသစ္စာ၄ပါးရဲ့နော်သဘောအေးတခိုင်းမလှုပ်နဲ့မလှုပ်နော်ချိန်နေအဲ့အဲ့ဒီသစ္စာ၄ပါးရဲ့သဘောကိုတို့သူတော်စင်များနော်အဲသိသိချာချာနော်ပြောပြထားတာတွေမရှိဘူးလားရှေ့ เออไอ้ทิศา4บามาจี้ลายရှင်ซုံးကဒုက္ခทิศาတဲ့ဘာทิศาทิศาပါဗျာဒီโลกလူဘဝရတဲ့ပုဂ္ဂိုလ်အလုံးဟာဒုက္ခလွတ်သူရှိလားမရှိဘူးအလုံးသောပုဂ္ဂိုလ်တွေဟာဒုက္ခတွေကြီးတယ်ပဲဟုတ်တယ်မဟုတ်လားအဲ့ဒါဘယ်လိုဒုက္ခတွေလဲပြောတော့မွေးဖွားလာရတဲ့ဒုက္ခမရှိဘူးလားရှိပါဘူးအလုံးဟာเนาะမိခင်ကနေပြီးတော့မွေးဖွားခြင်းခံခဲ့ရတဲ့ပုဂ္ဂိုလ်တွေကြီးတယ်ဟုတ်တယ်မဟုတ်လား เออนอกตะคูก็โอ่เด้ดุขะฤนาเด้ดุขะฤตีย่าเด้ดุขะฤฉิกเกนิดตะเด้ปกโกฤเน่กวยกวินย่าเด้ดุขะฤมะฉิมะนิดตะเด้ปกโกเน่ละต้วย่าย่าเด้ดุขะฤอตุเน่ย่าเด้ดุขะฤมะชิอูล่ะใช่มั้ยเอ้อโลจินนาโกมะย่าเด้ดุขะฤมะชิอูล่ะใช่เอ้อเจ้าหมู่อาลုံตอปกโกฤหาดุขะเด้ฤจีเด้เด้บาเด้ฤจีเด้ดุขะเด้ฤจีเด้ အဲ့ဒါကြောင့်မို့ကိုရထားတဲ့ဘဝကိုမြင်လာပြီးဟုတ်လာပြီးတော်လာပြီးလို့မထင်လေနဲ့အလုံးဟာဒုက္ခလွတ်ရလားမလွတ်ဘူးအဲ့လို့ဆိုတော့ဒါကဒုက္ခကိုမြင်လွယ်ထင်လွယ်ကိုပြောပြလိုက်တာမမြင်ရတာကတို့သူတော်စင်များအဖြေရှာဖို့ခက်တာကဒုတိယသစ္စာဘယ်သစ္စာဒုတိယသစ္စာဒီဒုတိယသစ္စာကြတော့တို့သူတော်စင်များဒုက္ခဖြစ်ခြင်းရဲ့အကြောင်းပြောကြည့်ပါ ဒုက္ခဖြစ်ခြင်းရဲ့အကြောင်းဒုက္ခတွေ့တယ်တွေ့တယ်ဆိုတာတခြားကြောင့်တွေ့တာမဟုတ်ဘူးတဲ့တမတ်မှုတောင်းတမှုတွေရှိလို့တဲ့ဗါတယ်လေတမတ်မှုတောင်းတမှုတွေရှိလို့တမတ်မှုများလေလေဒုက္ခကလည်းများလေလေတမတ်မှုနည်းလေလေဒုက္ခကလည်းနည်းလေလေပဲဆိုတဲ့သဘာဝကိုနားလည်ဖို့လိုသလားမလိုဘူးလားလို့ အဲ့ဒါမျိုးနားလည်ထားမှာတို့သူတော်စင်များဘဝတွေကိုနေထိုင်ကြဖို့နေကိုကောင်းကောင်းသဘောပေါက်ဟုတ်တယ်မဟုတ်လားဥပမာအဖြစ်တဦးကပစ္စည်းဥစ္စာကိုရအောင်ရှာတယ်သူလဲသုံးတယ်တစ်ဖက်ကလှူရာတန်းတာလည်းပဲလုပ်တယ်တဦးကကြတော့ရှာတယ်ကိုသုံးတယ်အေးနဘေးမှာလှူရာတန်းတာပေးတာကြွေးတာဆိုတာမရှိဘူးဒါမျိုးသမားတွေမတွေ့ရဘူးလားတွေ့ရအေးထင်းနေတာက လက်ထင်းမှာဆုပ်ကင်ထားရင်မြဲလိမ့်မယ်လို့ထင်တာမရှိဘူးလားရှေ့မြဲရဲ့လားမမြဲဘူးအကြောင်းကြောင့်ကြောင့်မို့အဲ့ဒီပစ္စည်းဟာကုန်သွားအဲ့ဒီငွေကြေးဟာကုန်သွားကြအဲ့ဒါမျိုးကုန်ကြတဲ့အပိုင်းမှာတန်တရာအတွက်ပါမျှော်တွေးပြီးတော့တို့သူတော်စင်များကြွတင်ပြီးတော့ပြင်ဆင်ထားဖို့လိုသလားမလိုဘူးလားလိုတယ်
เออไอ้เราจะหมดตําหมู่ฤาโกตะเนนเหมยช่อได้อณีเนี่ยโดตุรเซมยายะถ่าได้ปิสิโกหลุจะตัญญาดาမျိုးတို့เอ้နောက်ဥပုံนี่ยောက်သွားတယ်ဆိုလို့ရှင်ဘုံမှန်ဆိုရင်စားနေကြထမင်းလေးကိုတတ်မှတ်တာမရှိဘူးလားရှိပါဘူးเอ้ဥပုံนี่ยောက်သွားရင်ရှောင်းရတာမရှိဘူးလားရှိပါဘူးเอ้အဲ့ဒါမျိုးလေးတွေเนี่ยโดตุรเซมยา ยีเวเจ็ดတွေကိုနားလဲရမယ်ပေါ့ဘာသာရေးလောက်တာဒီတတ်မှတ်မှုကိုယော့အောင်လုပ်တာပြောကြည့်ပါဦးဘာသာရေးလောက်တာဒီတတ်မှတ်မှုကိုယော့အောင်လုပ်ခုဦးဇင်းတို့ဘုန်းကြီးဝတ်နေတာလဲပဲဘာကိုယော့နေတာလဲတတ်မှတ်မှုကိုယော့တတ်မှတ်မှုကိုယော့တာဒီဘာနေတော့အောင်ယော့တာလဲဒုက္ခနေအောင်ယော့ပြောကြည့်ပါဦးဒုက္ခနေအောင်ယော့ အဲ့ဒါကြောင့်မို့ဘုန်းကြီးဝတ်ဆိုရင်လေဝေးရခြင်းရဲ့ယူရခြင်းတွေတို့တော်တော်စင်များနားလည်မှာအဲ့ဒါမှာကိုယ်ကိုယ်တိုင်ဘုန်းကြီးဝတ်ခြင်းစိတ်ပေါ့နော်နမူနာအဖြစ်ကြည့်ရင်ကဲအခုဦးဇင်းတို့ဘုန်းကြီးဝတ်ထားတော့ကောင်းမှာသဘင်ရှိရလားမရှိဘူးတို့သူတော်စင်တို့ကသဘင်မရှိဘူးလားရှိကဲသဘင်ရှိသူနဲ့မရှိသူဘယ်သူကဒုက္ခပိုးမယ်ထင်လဲရှိတယ်ပုဂ္ဂိုလ်ကဒုက္ခပိုးတယ်ဒီသဘ
ဒီရင်တမျိုးတူရင်တမျိုးနဲ့ဒုက္ခတွေမများဘူးလားများတယ်ဟဲ့အဲ့ဒီမှာဆေးဆိုးရတာနဲ့ကျဲထောင်းရတာနဲ့မျိုးစုံတွေလောက်ရတာတွေမရှိဘူးလားရှိဟဲ့အဲ့ဒါကြောင့်မို့အဲ့လိုဒါကဒီဒုက္ခကဘယ်ကလာတာအောင်ဆိုဇဘင်းပေါ်မှာတက်မှတ်တဲ့တဏှာပြောကြည့်ပါဇဘင်းပေါ်မှာတက်မှတ်တဲ့တဏှာအဲ့ဒီတဏှာကိုပယ်တတ်ထားနိုင်တဲ့ပုဂ္ဂိုလ်က ဇဝင်းကိုခေါင်းရိတ်ပလိုက်တဲ့ပုဂ္ဂိုလ်ကြတော့တို့သူတော်စင်များအဲ့ဒါမျိုးအထူးတွေလုပ်เสียရတယ်ရှိသေးလားမရှိဘူးအဲ့ဒါဟာတရားရတာမဟုတ်ဘူးလောကမှာနေရင်းတဲ့ကူကနော်တို့သူတော်စင်တို့ဒုက္ခတွေရော့မသွားဘူးလားရော့သွားတယ်တရားတို့တရားမြတ်ရတာမဟုတ်သေးဘူးနော်တတ်မှတ်မှုကိုလျှော့လို့ဒုက္ခကရော့သွားတာပြောကြည့်ပါဦးတတ်မှတ်မှုကိုလျှော့လို့ဒုက္ခကရော့သွားတာ ဟဲဒုက္ခကရော့သွားကဲကျန်တဲ့ဒုက္ခတွေဆိုတော့ကုသင်္ကန်းဝစ်လိုက်ကြတယ်เนาะသာသနာပေါင်ရောက်ကြတဲ့ပုဂ္ဂိုလ်ဖះကအိမ်တော်ပြုတ်ခွင့်ပေးရလားမပေးဘူးကဲအဲ့ဒီမှာလည်းပဲဒါကလေးပဲဘာကိုလျှော့တာတုံးဆိုတော့တတ်မှတ်မှုကိုလျှော့ပြောကြည့်ပါတတ်မှတ်မှုကိုလျှော့အဲတတ်မှတ်မှုလျှော့တော့ဘာရော့ကြသွားဒုက္ခကရော့ကြသွားတယ်တဲ့ကဲအိမ်တော်မရှိတဲ့အတွက်ကြောင့်မို့ แกบาลีรอเวเปวาบาลีรอลุบเปวาบลูลีลุบเปวาดาမျိုးတွေရှိသေးလားမရှိတော့เนาะตาตมิทุกข์ရှိသေးလားမရှိတော့ဟဲ့တို့သူတော်ရှင်များကကြတော့တတ်မှတ်မှုကိုမလျှော့နိုင်တော့ကိုကိုကိုလည်းတတ်မှတ်တယ်ကိုကိုကိုတတ်မှတ်တဲ့ပြင်ကြံတဲ့လူကိုပါတတ်မှတ်ထားပြီးတော့အိမ်တော်ပြုတ်ထားတော့ကိုကတဒုက္ခအိမ်တော်ပြုတ်လိုက်တော့ဘယ်နှဒုက္ခနှစ်ဒုက္ခ အဲ့ဒီနှစ်ဒုက္ခကနေပြီးတော့အခြေပြုတ်လိုက်တာသုံးဒုက္ခတွေလေးဒုက္ခတွေငါးဒုက္ခတွေဖြစ်ကုန်တာမရှိဘူးလားရှိအဲကလေးတယောက်ရလာတဒုက္ခနှစ်ယောက်ရရင်နှစ်ဒုက္ခသုံးယောက်ရရင်သုံးဒုက္ခအဲ့ဒါလေးတွေကလည်းမွေးထားရုံနဲ့ရရလားမရဘူးအဲသူတို့မွေးဖွားလာဟောငယ်စဉ်ကစပြီးတော့ဒီကလေးကိုပြုစုဆောင်ရှောက်ရပြီးသွားလို့ရှိရင်ပညာတတ်ဖြစ်လာအောင် သူ့အတွက်နေနိုင်ထိုင်နိုင်စားနိုင်တောင်းနိုင်ဖြစ်အောင်ငယ်စဉ်ကနေစပြီးတော့အကုန်လုံးဒုက္ခခံပြီးပတ်မိုးပေးရတာတွေမရှိဘူးလားရှိတယ်အဲအဲ့ဒါကြောင့်မို့တို့သူတော်စင်များတတ်မှတ်မှုကိုနေချဲ့လေလေဒုက္ခကလည်းကျဲလေလေပဲပြောကြည့်ပါတတ်မှတ်မှုကိုနေချဲ့လေလေဒုက္ခကလည်းကျဲလေလေအဲ့ဒါကြောင့်မို့ဘာသာရေးလောက်ရတဲ့ရည်ရွယ်ချက်ကိုနားလည်ဖို့လိုသလားမလိုဘူးလား အဲနားလည်ဖို့လိုတယ်အဲ့ဒါကြောင့်မို့ဒီသစ္စာနှစ်ပါးကိုကောင်းကောင်းသဘောပေါက်ဖို့ဒုက္ခသစ္စာကအကျိုးတရားတမှုတရားသစ္စာကအကြောင်းတရားပြောကြည့်ပါဒုက္ခသစ္စာကအကျိုးတရားအဲအဲ့ဒီနှစ်ခုမှလည်းပညာသားကတော်တော်ပါတယ်တို့သူတော်စင်များသာမန်ပုဂ္ဂိုလ်ဆိုရင်ဒုက္ခကိုပယ်ရမှာလားတတ်မှတ်မှုကိုပယ်ရမှာလားဆိုတာကောင်းရှင်းရှင်းသိဖို့လွယ်ရဲ့လားမလွယ်ဘူး အဲတော်တော်များများကတို့သူတော်စင်များဒုက္ခကိုသွားပြီးတော့ပယ်မိရဲ့ဖြစ်တဲ့အတွက်ကြောင့်မို့မလုံတဲ့နာတွေလုတ်ပြီးတော့ဘဝဆုံးသက်သွားတာတွေမရှိဘူးလားရှိတယ်ခဲခုမိသားစုနဲ့နေတဲ့အစင်မပြေမှုတွေဖြစ်ပြီးတော့ကိုကိုကိုချို့ကဆေးတောက်ပြီးသေးသွားတယ်ဒါမျိုးတွေမရှိဘူးလားအဲတချို့ကကြတော့ခဲတိပ်ပင်မော်တက်ပြီးတော့နော်အဲကျိုးဆွဲချပြီးတော့သေးဆုံးသွားတယ်တို့သူတော်စင်များအဲ့ဒီပုဂ္ဂိုလ်မျိုးကြတော
Tuga dukkha ku petatte abai ma lan lwe da la ma lwe u la lwe de tege ran ga ara dukkha ku petatta ho ye la ma ho bu tege ran ga dukkha ku pe lo ma ya dukkha phit chang ku pe ya ma ba de le dukkha phit chang ku pe ya a lo so lo a sin ma pye yin do tu lo sin mya a sin ma pye ra thi a jo de ya pyo ji ba a sin ma pye ra thi a jo de ya a jo de ya ma Now got no Bashi le a chong de yashi le Palu Semadira le Surao Shayam. That the Yamahoyala Mahobu Erajamu Nyamjinya ne lili no Somchacha digale Lue lili Chetwaram Shiula Shi Erajamu Dodurozemia Sinyan Chowin Pajao no disenyang ma la chonale Nyevo jinge jaya in them Nyevo jinge jaraga a chodea Tu ma si ga ba si le, a jiang de ya si, ba jiang nye yi bao jing e jia ya la le, nye yi bao jing e ma jia jin ye a jiang hu ma lo po ve si, hao da mo la, era jiang hu, di ni ya ma jia ro, pa ya sin gu ro mi do ye, ta vi nyu da nyan ne tu duen bi ro di lu, do du ro zem ya ma ma ra, pa ya ga, do ka gu ma be ya bu, ba gu be ya ma re, ta mu de ya gu be ya, jo ji wa, Dukkha ko ma pe ya bu, tamuriya ko pe ya. Eh, dukkha ko twa pi lo, no pe de tabo myo ne lou yin, ai pu ko wa, lan lwe de atwa chaung lou yet de ma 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 te ja u la, te ja lo. Elo so lo dukkha ma twe chin yin, tamuriya ko pe tat lai yin dukkha si de la, ma si do. Ma si lo lut twa twa da ko, nirodha tissa, ba tissa, nirodha tissa. Dukkha khat de ngain twa da. Yojiwa, Doka Kate Yingwara. Eddie Doka Yingadi, Dodurozemia, Pazugo, Pay Lailule, Tamuriyago, Pay Lailu, No Dokaga, Yingwalu, No Ying Ere Nibangu Yawaram, Shiula, She, Ke Elusuro, Peta Yamaga, Tamuriya Suro, Eddie Tamuriyago, Pay Lu Peta Male Suradi, A Yiji's own wine, Yawlara, Hodamala. Taman so yin apshe ya bu lwe ya la, ma lwe ya la. Eh, era jau mu, di apshe gu phaya ga pyo pya. Eri tamuri ya gu peta me so yin, lamma mo gu shawa me. Parale, lamma mo gu shawa, lamma so ra, te cha mu, mega desa, ba desa, mega desa. E lamma mo gu shaw so ra, megen panna ba shi, shi ba, parale, tamadeti, tamadenga ba, Tamawasa, Tamagamanda, Tamaziwa, Tamawayama, Tamadadi, Tamadamadi. And Sulu Yin will be your mess when no, no, Amin Mayame, Pab Maya. Amin Mayame, not a guga, a dream Mayame, Parele, a dream Maya, not a guga, Tamawasaga, Abio Mayame, Pab Maya, Abio Maya. Now Dhamma Gamandaga, Alo Mayame, Pam Mayam, Alo Maya, Dhamma Aziwajaro, Adam Wimu Mayame, Parele, Adam Wimu Maya, Dhamma Wayamajaro, Juzamu Mayame, Parele, Juzamu Maya, Dhamma Dadijaro, Aumimu Mayame, Parele, Aumimu Maya, Dhamma Dhammarijaro, Sittijimu Mayame, Parele, Saitini mu, Maya, Era Jamu, Dodurozemia, Eri Megan Shibau, Tamanlu, Maomilaine, Tada Naro ye, Adap, Parele, Tada Naro ye, Adap, Eri Megan Shibazura, the Chamo Bu, Tea Domau, Yora, Tea Panaba, Toma, Tila, Tamadi, Jenya, Yojiba, Tila, Tamadi, Jenya. I peta magaro dodurozemia tenavu peta ma. Tapi me eri tenavu peta denama dodi dari ne peta lu ya ya la. Ya. I peta de seni ma. Baluarun suye tila songtenya de. Baluar tila songtenya. Dodurozemia tila songten lai lu sih. Eri bogoa. Kaya gan tangjamu wazigan tangjamu gu tenai doare. Parele, kaya gan tangjamu, wazi gan tangjamu, tenteng tuanai ne, palu lai lu sien le,
ตีละကိုစောင့်ထိန်လိုက်လို့ရှင်အဲ့လို့ဆိုတော့ကံကသုံးခုရှိတာကာယကံဝစီကံမနောကံဘယ်ကံကျမ်းနေလဲမနောကံကျမ်းနေအဲ့ဒီစိတ်ပိုင်းဆံရာကိုကြတော့တီလနဲ့တည်းမရဘူးတဲ့တမာရီအဆင့်ကိုတက်ရတယ်တဲ့ဘယ်အဆင့်တမာရီအဆင့်အဲတမာရီဆိုတာကြတော့အာယုန်တစ်ခုပေါ်မှာစိတ်ကိုချထားတာပြောကြည့်ပါအာယုန်တစ်ခုပေါ်မှာစိတ်ကိုချထား တို့တို့ရောစင်များရဲ့စိတ်ကဟိုရောက်ဒီရောက်တွေပြန့်နေတာတွေမရှိဘူးလားရှိအဲအဲ့ဒါကိုအာယုန်တစ်ခုရွေးပြီးတော့စုစည်းပြီးတော့ဥပမာအဖြင့်အာနာပါနတတိမျိုးပေါ့ထွက်လေဝင်လေရှုမှတ်တာပြောကြည့်ပါထွက်လေဝင်လေရှုမှတ်အဲ့ဒီထွက်လေဝင်လေလေးအပေါ်မှာပဲစိတ်ကငြိမ်းနေအောင်ထားနိုင်မှုဆိုတာတာမန်နဲ့လွယ်ရလားမလွယ်ဘူးအဲလေဝင်ရင်ဝင်နေမှတ်လေထွက်ရင်ထွက်တယ်မှတ် အဲ့ဒါမျိုးမှတ်နေရင်လည်းဘေးအာယုံရောက်ရင်ရောက်တယ်လို့မှတ်ရအဲ့ဒီကပျောက်သွားရင်မူရင်တိုင်ပြန်မှတ်ထက်ခါထက်ခါလေ့ကျင့်ပေးရင်တဖြည်းဖြည်းနဲ့အဲ့ဒီအာယုံလေးပေါ်မှာစိတ်ကငြိမ်ပြီးတော့နေတာကိုဗာရရတဲ့ခေါ်တာတမာရိယအဲ့ဒီတမာရိယလို့ရှင်ရင်တို့သူတော်စင်များတက်မှတ်မှုတောင်းတမှုကိုလုံးဝပယ်တာတော့မဟုတ်ဘူးငြိမ်အောင်ထိန်းနိုင်သွားတယ်တဲ့ဗာတယ်လေငြိမ်အောင်ထိန်းနိုင်သ
ပညာလာဆိုတော့မဟုတ်ဘူးတို့သူတော်စင်များအပြက်ဖြတ်တာမဟုတ်သေးဘူးပေါ့ယာယီပဲထိနိုင်တာတဲ့ဗါတယ်လေယာယီပဲထိနိုင်ပညာယီပြတ်ထွက်သွားအောင်ဒီတဏှာကိုဖြတ်မယ်ဆိုရင်တော့နောက်တစ်ဆင့်တက်ရမယ်တဲ့ဘာလို့ရမယ်နောက်တစ်ဆင့်တက်ရအဲအဲ့ဒါကြတော့ပညာအဆင့်ကိုတက်ရပါအဆင့်ပညာအဆင့်ကိုတက်ရ အဲ့ဒီပညာအဆင့်ကိုရောက်သွားရင်တော့တဖြည်းဖြည်းနဲ့အဲ့ဒီပုဂ္ဂိုလ်ကမြင့်တက်သွားပြီးတော့ပညာကြတော့တခြားမဟုတ်ဝိပဿနာလမ်းစဉ်တဲ့ဘာလမ်းစဉ်ဝိပဿနာလမ်းစဉ်အဲဝိပဿနာရှုခိုင်းတာတွေမရှိဘူးလားရှိအဲဝိပဿနာရှုတယ်ဆိုတာဝိထူးထူးခြားခြားပဿနာကမြင်အောင်ကြည့်တာဝိကဘာတယ်လဲထူးထူးခြားခြားပဿနာကမြင်အောင်ကြည့်အင်းကြည့်တဲ့အခါမှာထူးထူးခြားခြားမြင်အောင်ကြည့်ပါတဲ့ဘယ်လိုကြ
Kanagu Bianjia, Beuji, Kanagu Bianjia, E Kanagu Bianjilaya, Mudaya, Kanave Pipi, Mudamia, Kanave Pipi, Kanabanaba, Nava, Rupa Kana, Virana Kana, Tinya Kana, Tinkara Kana, Winyana Kana, Eri Kanangawa, Bianjulaya, Nabave, Sire, Panaba, Nabave, Si, Yokana, Ne, Nankana, Yojiva. Yokanane, Nankana, Yodeyane, Nandeya, Yogalepsibi, yet Nangalepsibi, yet Adi the body are you, DJ, Dodurozemiaku, Abirama denani, Puenam, Shula, she Adi Abirama denani, Dodurozemia, Tananamia, Tapu Lure, Uzano Johnny let them be Jara, she the Lubogurile, let them be Nijara, she the Dodurozemia, Abirama would not let Ware Boguha, the Bawa deau, come on the wall, Pau. Teya yara, mayara mogu. Jude yariga, belu sudden be, belu chibi, belu piatuare. Nandi yaga, belu chibiro. Belu sudden biro, belu chilare. Ubama, namuna abjenji, no? The cuddly luecho nira lady, she devo, no? Mienzi chede so ye. A terema, mienzi li teta biro. Mienzi ya ne duye. Twa biro, mienware, lo, dilu ten wara she. တို့သူတော်စင်များမြင်စိတ်ဒီအဲ့ဒါမျိုးဖြစ်ပေါ်တာဟုတ်ရဲ့လားမဟုတ်ဘူးမြင်စိတ်ဖြစ်မယ်ဆိုရင်မျက်စိနဲ့မြင်စရာပြောကြည့်ပါမျက်စိနဲ့မြင်စရာအဲ့ဒီနှစ်ခုပေါင်းစုံသွားတယ်အဲ့ဒီနှစ်ခုဘာဖြစ်သွားပေါင်းစုံသွားတယ်အဲ့ဒါမျိုးပေါင်းစုံသွားလို့ရှင်ဘာစိတ်ဖြစ်လဲမြင်စိတ်ဖြစ်အဲ့ဒီမြင်စိတ်ဖြစ်ယုံနေတယ်အဲ့ဒီပုဂ္ဂိုလ်ဒီကုသိုလ်လည်းမဖြစ်သေ
ye nao te set lai la de la da ve ma la bu ai ye nao ga ya yin kaw me ma ya yin blu phit de nao ga ba la da ma shi u la shi a ra jaung sait de ga myin si ne rupa yon ne paung song yin ko a chang pyu pi lo myin sait unconscious ne de khu phit pi lo ai ga ni a che de pi lo sait paung mya so a phit twa da de ma shi u la shi ai tabo de ya de ko do tu ro sin mya abhi ra ma tin nan ni tet phu lo da la ma lo u la lo de
เอ้ลงงานสุราตู้เฉยเนี่ยตู้กั้นตัดไปแล้วอลุลุผู้รู้เลยตะคาตะลีจ้ะรออ้างาไม่ใช่ยังไม่ผิดผู้งาไม่ใช่ยังไม่ผิดผู้โลเทียนไปแม้ตีตัวรอเลยเว้ผิดจ๋าดาบะเว้หอดหมดล่ะเอ้อะไรเจ้าหมู่กูบ่ว่ามาตาตนารอเนี่ยตุยรงจုံนงลีลาผู้โลดล่ะไม่รู้ล่ะเอ้อเราမျိုးลีลาลายยุทธยานันเตยาตบอริโกกองๆตบอปอก เอ้อเราမျိုးตบอปอกตัวรู้สิยุคก็เลยไม่เหมียวนางก็เลยไม่เหมียวไม่เหมียวเราปาลิโลจ้ะรออนิจจาผิดไล่เป็ดไล่เนี่ยเอ้อเราမျိုးเหญ่แห่ล่ะไม่เหญ่เอ้อเราจังหมู่ทุกข์ผิดตาผิดไม่เป็ดเนี่ยโลทิ้งโลยะแห่ล่ะไม่ยอกเอ้อเราจังบาเลยอนัตตะเอ้อเราจังหมู่ยุทธยาเนี่ยนันตยาอนิจจาทุกข์อนัตตะโลทุรุชาชาเมียนอ่องจิดาโก วิปัตตนาหลุขอดาหอดหมดล่ะเอ้อเราမျိုးชุ่มัดตัวเองเนาะตุตุรเซมยาตะเพียๆเนี่ยมูยินผิดแต่ตะมัดหมู่ตองตาหมู่ตมุริยะตนาลีโกตั้วไปတော့ตะเพียๆเนี่ยตุนั้นโกกัดตั้วไปတော့နောက်ဆုံးมาไอ้ตะมัดแต่ไส้โกลงวะเปตัดไปไล่แต่อเส้นမျိုးที่ไม่ยောက်နိုင်หูล่ะยောက်နိုင်เอ้อเราမျိုးตมุริยะโกเปตัดเห็นทุกข์ရှိသေးล่ะไม่ရှိတော့ ทุกข์ไม่ရှိတော့ရင်นิโรธนิพพานကိုမရောက်နိုင်ဘူးလားရောက်နိုင်အဲ့ဒါကြောင့်မို့တစ္ဆာ၄ပါးဆိုတာဘုရားကဘာအတွက်သင်ပေးတာလဲလို့ပြောရင်ကြောင်းကျိုးဆက်နိယာမဟုတ်သင်ပေးတာပြောကြည့်ပါကြောင်းကျိုးဆက်နိယာမဟုတ်သင်ပေးတာဒါကြောင့်မို့တစ္ဆာ၄ပါးဟာဘာနဲ့တူလဲလို့ပြောလို့ရှိရင်တို့သူတော်စင်များယောဂါစေကုရာနဲ့တူဘာနဲ့တူအဲလူတယောက်ယောဂါဖြစ်ရင်ဆရာဝန်စီကိုသွားရတာမရှိဘူးလားရှိ เอลุซอเสียวงซีโกยောက်ตั้วลุษิยดุตุรเซมยาตั้นပြီးတော့ยောက်ๆချင်းစိတ်ထုတ်လွတ်လိုက်တာဟုတ်ရဲ့လားမဟုတ်ဘူးပထမဆုံးဘာလုပ်ရအေးစမ်းတက်ရဘာဖြစ်တာလဲပထမမေးပြီးတော့ယောဂအမိတက်ရပြီးသွားလို့ရှင်ယောဂဖြစ်ချင်းရဲ့အကြောင်းကိုစူးစမ်းရဟုတ်တယ်မဟုတ်လားအဲစူးစမ်းပြီးသွားတော့တွေ့ပြီဆိုရင်ဒုတုရောဇင်များဆေးပေးရတာမရှိဘူးလားရှိပါဘူးအဲသူနဲ့ ใกล้หนีได้เสโกไปไล่ได้ไปไล่ลูกไอ้เสโกตอกไล่บาเปี่ยวเลยโยคะเปี่ยวเอดีไตเมติสสาร4บากะเลยปฐมะกะโยคะเนี่ยดูได้ทุกข์เอาหมดล่ะปี้ตัวยินโยคะผิดจ้องเนี่ยดูได้บะซูเลยตมุริยาไอ้นี่ก็หนีไปแล้วซีไปไล่ตากะบาติสสาเนี่ยดูเมฆะติสสาตอกไล่ลูกเปี่ยวตัวตากะบาติสสานิโรธะติสสาไอ้น่ะเนี่ยอดุรุเว้ไอ้น่ะเจ้าหมูโตตุรเซมยา พยานโลกเรมาป่วนล่ะนัมเบอร์1อยู่เวเจกก็โบธายะธัมมันเตเตติပြောကြည့်ပါဘောဓာယဓမ္မန္တေတေတိတစ္ဆာ၄ပါးကိုထိုးတွင်သိဖို့တရားဟောတာတဲ့ပြောကြည့်ပါတစ္ဆာ၄ပါးကိုထိုးတွင်သိဖို့တရားဟောတာပထမကဖရာကိုယ်တိုင်သိတာဒုတိယကလောကသားကိုသိစေခြင်းလို့တရားဟောတာဟုတ်တယ်မို့လား နောက်နံပါတ်2ရည်ရွယ်ချက်ကကြတော့ဓမ္မထာယဓမ္မန္တေတိတဲ့ဗါတယ်လေဓမ္မထာယဓမ္မန္တေတိယင်ကြည်သိမ်မွေ့အောင်လို့တရားဟောတာတဲ့ဗါတယ်လေယင်ကြည်သိမ်မွေ့အောင်လို့တရားဟောတာဒုတုရောဇင်များသူရောကိုရောပုထုဇဉ်တွေဆိုတော့စိတ်တွေကမယိုင်းဘူးလားယိုင်းတယ်နော်ယိုင်းပြီးတော့စိတ်ယိုင်းတော့အပြောတွေလည်းယိုင်းတယ်စိတ်ယိုင်းတော့အပြုလုပ်တဲ့လုပ်ငန်းတွေလည်းမယိုင်းဘူးလားယိုင်းတယ် กายกันนี่ยายเนี่ยวสีกันนี่แหละยายญาติมโนกันนี่แหละยายใส่ญาติเอ้อเราမျိုးยายใส่ญาติကိုဘုရားကกายกันယဉ်ကျေးဖို့วสีกันယဉ်ကျေးဖို့มโนกันယဉ်ကျေးဖို့တရားဟောတာတဲ့ဘာယဉ်ကျေးဖို့กายกันယဉ်ကျေးဖို့วสีกันယဉ်ကျေးဖို့มโนกันယဉ်ကျေးဖို့ဘုရားရှင်ကိုရောမြတ်ကတရားဟောတာအဲ့လို့ဆိုတော့ဒုသူရောရှင်မြတ်ဘုရားကြီးရွယ်တဲ့အတိုင်း တို့သူတော်စင်တို့ယဉ်ကျေးဖို့လိုသလားမလိုဘူးလားလိုတယ်အင်းဦးဇင်းတို့လည်းယဉ်ကျေးဖို့လိုတယ်ပုထုဇဉ်ဆိုတာတို့သူတော်စင်များပုထုဇဉ်ဖြစ်နေတဲ့အတွက်ကြောင့်သူရောကိုရောမှားတတ်တာတွေမရှိဘူးလားရှိပါဘူးအဲစိတ်လိုက်မှမှာပြောမိဆိုမိစိတ်ထားထားမိတာတွေမရှိဘူးလားရှိတယ်အဲ့ဒါတွေကိုတဖြည်းဖြည်းနဲ့ဗုဒ္ဓရဲ့ဓမ္မနဲ့ပြင်ဖို့လိုသလားမလိုဘူးလားလိုတယ် အဲတဖြည်းဖြည်းနဲ့ပြင်ရမယ်ကာယကံတောင်းကျမ်းနဲ့ဆိုတာတခြားပြောတာမဟုတ်တတ္တဖြတ်တာတွေကိုယ်တော်ဝတ္တာတွေကာမဂုဏ်တွေနဲ့ပတ်သက်ပြီးတော့တောင်းကျမ်းတာတွေအဲ့ဒါဘာတောင်းကျမ်းတာကာယကံနဲ့ပတ်သက်လို့တောင်းကျမ်းတာခုဒီလောကရဲဆိုရင်တဖြည်းဖြည်းနဲ့တို့သူတော်စင်များမဖြစ်တဲ့နာတွေတော်တော်ဖြစ်ကုန်တာတွေရှိတယ်ကာမဂုဏ်နဲ့ပတ်သက်လို့ဆို
Kalili di badong, pala biro. Kalili di boma, kamago nepadalu, lunju jare, biro, no? Lunju bidore, niyamale, tat wajare, tamuri mishiula, shiro. Erariga, toturozemia, same mayen jilu, abu mugale, mayen jira, yojiwa. Same mayen jilu. Erajong, payaya diari, naja, biro, toturozemia. Siti yinji on lupu ludalama lula lule eram yo yinji lai kayaganile yinji waziga abyo surile yinji lime deku waziga ne bada biro todurozemia uzuno nanga sera sura torogu yubia semia lagu pilarari mashiula si era leve tibaga nutwaga eram yo jianduaradi bega jianule siga jianlu era jamu Sego, Piamatavi, Tananamia, Piembo, Loda Lama Lula, Lure, Erajong, Payade Yahore Sura, Loka Dari, Kayagan Yinji, Wazigan Yinji, Manogan, Yinji Zibu, Paludale, Teahora, Yuja Panamuya, Namuya, no? Patamaga, Tisa, Livago, Turimbi, Tija Zibu, Tudiaga, Kayagan waziga manogani, yinji jazebo, namu yaga. Gain no damu gajaro, tamataya daman de di, barele, tamataya daman de di. Kilida, kadding yin izibo, diahora, barele, kilida, kadding yin izibo, diahora. Toturozemia, kilida, shini, ludaha, pulaune, basini, kilida, shini. In Ludaha Bulone, Uzeno Danama Kilida, Donjian Le Bulone, Dodurozeno Danama Kilida, Donjian Le Mabulamula, Bulone, Elusro, Kilida Sura, Pelu de Yari Le, Lubioin, Kilida Gale, Miare, Seva Don Sira, Banaba, Seva, no Seva Sira, Loba, no Loba, Giloin, Bulone, Yojiva, Loba, Giloin, Bulone. No number nigga, doda, ji yen le, pulone, yojiwa, doda, ji yen le, pulone, hulu chame, neme, dilu chame, neme, hulu go below, low blame, damuri mishiula, si, ara, loba, ye, doda, not a gua, moha, parele, moha, moha sura, madimu, your parele, madimu, e madimuri, mia yen le, pulone, yojiwa. Madimu de miayen le, pulang. E madimu sura, agong le madibu, a sole madibu, a jiang le madibu, a jiu le madibu. Eram yo bogova. Low de longaniga, a lue chori, a miayi pibiro. Eri low ye ye, naugani, piatanavong, don choton, dadari, mishiula, si. Erajam moha a ji yen le, pulang ne. Loba ye, doda ye, moha, pi, mana, barele, mana. E mana sura, mana ji yin le pulaune, ba ji yin. Mana ji yin le pulaune. E loka ma pinya le telu, mana ji jare, osa le shilu, mana ji jare, yo ye le labalu, mana ji jare, tamurim shiula. Lopa ngwe ana le shilu, mana ji jare. Takana yare a yare go, tawara lu, ten wayen. Eri bogua, say daddy, luego narim shiula, shi. Erajang mana ji yin le pulaune, erajang loba, doda, moa, mana, piyin, deiti, deiti sura, amin yu luera, round yu, yura, amin yu le luayin lebe, eri bogua, pulaune, bal, cheyen, amin yu luayin, amin yu luayin lire suyin le, eri bogua, pulaune, erajang, Deity, Janamia, Dodurazemia, Mima on Josabo, Loda Lamalula, Lure, Ken Nautakua, Wisi Gesa, Wisi Gesa, Yoma than the Ya Pieta, Papieta, Yoma than the Ya Pieta, Skeptical Dolph Kubiota, Yoma than the Ya Pieta, Dodurazemia, Yoma than the Ya Sure Yariga, Payaboma, Yoma Mupit, Deaboma, Yoma Mupit. Dangaboma Yomamu Pied, Shiboa Nobuane Padalu, Yomamu Pied. Eram you Yomamu Miare Bogule, Bada Yina Yavu Luella, Malue, Yomamu Mialili, Bada Me Dwalili, Yojiva, Yomamu Mialili, Bada Me Dwalili,
အဲအဲ့ဒါကြောင့်မို့ဝိသိကိစ္စကလည်းပူလောင်နေတဲ့လောဘဒေါသမောဟမာနာဒိဋ္ဌိဝိသိကိစ္စပြီးသွားရင်ဌိနာတဲ့ဌိနာဆိုတာဒုသူရောဇင်မြားဘယ်လိုတရားမျိုးလုံးဆိုတော့တွန့်ဆုပ်သွားတာတဲ့ဗါတယ်လဲတွန့်ဆုပ်သွားတယ်ကောင်းတဲ့လုပ်ငန်းလေးလုပ်ရတာနေစိတ်ကမပါတော့ဘဲနဲ့တွန့်သွားတာစလုပ်ဖြစ်သွားတဲ့သဘောကိုပြောတာအဲ့ဒါမျိုးဒုသူရောဇင်မြားဖြစ်သွားရင်လည်းစိတ်တွေကတွန့်ဆု
ဖျားရှိခိုးတယ်ရှိခိုးကစားကစိတ်ကြီးကြီးလင်းလင်းနောက်ပိုင်းစိတ်မပါတော့တရားထိုင်နေစထိုင်ကစားကအကောင်ပြီးသွားတော့တပြည့်ပြည့်ငိုက်ကြတာဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်တာကိုထိနာတဲ့ဗါတယ်လေထိနာအဲ့ဒီထိနာမြားရင်လေအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာပူလောင်ရတယ်တဲ့လောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စထိနာပြီးသွားရင်ဩဒိစ္စတဲ့ဩဒိစ္စဆိုတာ စိတ်မငြိမ့်တာစိတ်ပြန့်လွင့်တာစိတ်ပါပြက်တာပြန့်လွင့်အေးစိတ်ကပြန့်လွင့်ပြီဆိုရင်တို့သူတော်စင်များအထင်းကိုမဲ့ပြီးတော့ရက်စတလက်စ်နဲ့ဖြစ်တာနော်စိတ်ကထိန်းလို့မရတော့ဘဲနဲ့နဗေးတွေမှာအကုန်ပြန့်လွင့်ပြီးတော့နေရင်လဲဟိုအာယုန်နဲ့တွေ့လာနောက်ပြန်လာတယ်ဒီအာယုန်နဲ့တွေ့နောက်ပြန်လာတယ်အဲ့ဒီကနေအဲ့ဒီစိတ်ဟာကြီးကြီးလင်းလင်းရှိသေးလားရှိတော့ အဲ့ဒါကြောင့်မို့စိတ်ပြန့်လွင့်မှုတွေများရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ကပူလောင်ရတယ်တဲ့ရှစ်ပါးရဘဏ္ဍပါရှစ်ပါးကဲနောက်တစ်ခုကအာဟိရိကအရှက်မရှိခြင်းတဲ့ဗါတယ်လေအရှက်မရှိခြင်းအရှက်မရှိတဲ့ပုဂ္ဂိုလ်ကလည်းမကောင်းမှုများစွာလွန်ကျူးတယ်လွန်ကျူးပေမဲ့ရှက်ရကောင်းမှသိရလားမသိဘူးအဲ့ဒါကြောင့်မို့အာဟိရိကများရင်လည်းအဲ့ဒီပုဂ္ဂိုလ်ကပူလောင်ရတယ်တဲ့ပြီးရင်အနုတ္တ
ဒီဘဝလူဖြစ်တဲ့နောက်ဘဝတရိစ္ဆာန်ဖြစ်သွားမှာကိုမကြောက်ဘူးအကုသိုလ်လှုပ်ထားလို့ပေါ်ထွက်လာမယ်ဆိုကြိုးကိုမကြောက်ဘူးဒီဘဝလူဖြစ်တဲ့နောက်ဘဝတရိစ္ဆာန်ဖြစ်သွားမှာကိုမကြောက်တာအဲ့ဒါမျိုးတွေတို့တို့ရစေမြတ်မကြောက်ခြင်းဟာလည်းပဲစိတ်ကိုပူလောင်စေခြင်းရဲ့အကြောင်းပဲတဲ့အဲ့ဒါဗုဒ္ဓဘာသာကဒီ၁၀ပါးသတ်မှတ်ပေးတာဖယားတာသနာပွင့်တော်မူလာခြင်းဒီ၁၀
Deity Visigesa Tina Odisa Ahiriga Anodaba Pawan Banaba Eri Seva Yone Dwa Lili Pulao Mugale Tata Dwa Lili Pientan Lili Pulao Mugale Pientan Lili Ve Erajan Di Seva Kayusaipu Lodalama Lula Piaga Lid in China Gavada Dame Baramiri Pieviro พยาธิเจ็ดล่ะรอเตียฮ้อราหาโลกตาโกไอ้กิเลสตาขัดเต็งยิงซีจินโลเตียฮ้อราเด้อะไรจังเตียฤนาจาพี่รอตะแหน่นะเหมะโดดุรอเซเหมะยิงเออองจูซาจาโบมะโลล่ะโลเด้เกนอกตะมิวก็จารอเตียฮ้อยาจินอยู่เวเจตระนายะธรรมันติติติเด้ပြောจีบ่ โอกาลีบาโกลมยอกหน่ายมุเตียฮ้อราเด้ပြောจีบ่โอกาลีบาโกลมยอกหน่ายมุเตียฮ้อราเอ้โลกหลุตาริหาโอกาเด้มายอกนี่ดาเด้โอกาโซดาเวหลุอธิบายยาบาเด้แลเวเอ้เวโอกาหลุจ้าวเด้มะล่ะเอ้อนี่เวโอกาลีบาสิเด้เนี่ยบรรณบาสิเด้ลีบาสิเอ้บาริแลပြောยินกามโอกาโซกามกုံสู่เด้เวเด้มายอกนี่ดาเด้ပြောจีบ่ กามกုံสู่เด้เวเด้มายอกโดดุรเซมยากามกုံเวเด้โกจะตวาเด้ปกโกก็เลยเปลี่ยนถั่วผู้ลွယ်เด้ล่ะไม่ลွယ်หรอกไอ้เวเด้มาเวตะเวเล่เล่เนี่ยอะตวาเด้เนาะตะคู่อ่ะบวอกาเด้บาเด้เล่บวอกาเอ้บวอกาสู่ดาบวะสู่เด้เวเด้โกยောက်ตวาดาเด้บาเด้เล่บวะสู่เด้เวเด้โกยောက်กว่าเอ้ดิขันนาโดดุรเซมยา เนาะเบบวะเวยောက်ๆขันธ์ฤาก็ยะนะขันธ์ก็เปียงๆตัวได้อุปมาอกุสวยลุขันธ์แกลุบวะก็นี่ติโลนับผิดยังบาขันธ์นักขันธ์ไอ้ลุก็นี่ติซ้องตัวโลตะเกลุเมียเนาะงะเยจะตัวยังบาขันธ์งะเยขันธ์ตริษันผิดตัวยังตริษันขันธ์ผิดตาผิดตัวยังผิดตาขันธ์ ขันธ์นามเมก็โดดุรเซเมียเปียงๆๆๆตัวได้ขันธ์ก็ยะนี่จ้ะเอ้าวบวอกาเนี่ยบาเรเลยบวอกา
Eri bawari re ma pioni re poguga leve diwere ma ve tewele le ne twara kamoga poga pi a deitoga deitoga sura ami ayu lue mare we yojiwa ami ayu lue mare we ami ayu lue mamu sura were yao ni re poguga le ado ne mamu lue yala aloe erau do duro zemia อเมญอยู่ล้วมาได้เวะตะ3မျိုးยะบะนะမျိုးตะ3မျိုးนอกซုံးตะမျိုးก็တော့อวิโสกะไม่ติหมู่สู่ได้เวะบาเรเลยไม่ติหมู่สู่ได้เวะเอ๊ะมันเนี่ยอำมาโกคว่ชะพี่တော့ไม่ติနိုင်น่ะไอ้เวะได้ยောက်นี่ได้ปกติก็เลยเวะลุผู้ล้วยยะล่ะไม่ล้วยกามโมกะปะโวกะไถโถกะอวิโสกะ กามกุญสูเรเวยะบวชสูเรเวยะอเมญอยู่ล้วมาหมู่สูเรเวยะไม่ติหมู่สูเรเวยะไอ้เวยะจะนี่เดปกโกฤวเวยะลุเสจินลุพะยากะบาลุตาเตียฮอดาเตอะอะไรจังหมู่ตระนายะธรรมันเตติติเดบาเรเลตระนายะธรรมันเตติติเดเอ้ออะไรจังพะยาป่นหนอหมู่ลาพี่รอเตียฮอยะจินเยยีเวเจอะคู 4မျိုးရသစ္စာ4ပါးကိုထိုးထွင်းပြီးတော့သိစေဖို့နောက်ကာယကံဝစီကံမနောကံယဉ်ကျေးစေဖို့နောက်ကိလေသာခတ်သိမ်ငြိမ်းစေဖို့နောက်ဝေဩဃကနေပြီးတော့လွတ်မြောက်စေဖို့ဘယ်နှမျိုး4မျိုးအဲနောက်ဆုံးရည်ရွယ်ချက်ကတော့ပရိနိဗ္ဗာန်ရဓမ္မံဒေသေတိတဲ့ပါတယ်လေပရိနိဗ္ဗာန်ရဓမ္မံဒေသေတိနိဗ္ဗာန်ကိုရောက်စေဖို့တရားဟောတာ เนี่ยบาเลยนิพพานကိုရောက်စေဖို့တရားဟောတာအဲနိဗ္ဗာန်ကိုဆိုတာတဏှာကိုမဖြတ်သမျှနိဗ္ဗာန်ရောက်နိုင်ရလားမရောက်နိုင်အေးနိဗ္ဗာန်ဆိုတာချို့ငင်းညခုံညတာရှိတယ်တို့သူတော်စင်များသိပြီးငင်းခုံနေတာမဟုတ်ဖဲနဲ့အခြေခံစလုံးလေးကိုကြည့်ပြီးတော့နိဗ္ဗာန်ရဲ့เนาะချမ်းသာကိုခံမှန်းကြီးခံစားကြည့်လို့ရတာပေါ့เนาะအဲနိဗ္ဗာန်ဆိုတာမူရင်းပါဠိကနိဗ္ဗာနမူရင်းကပါလဲနိဗ္ဗာနာ အဲ့ဒီနိဗ္ဗာန်ကမှာနဘောကိုအသက်တင်ပြီးတော့နိဗ္ဗာန်လို့ဖြစ်သွားတာအဲ့လို့ဆိုတော့နိဗ္ဗာန်ရဲ့အနတ္တိဘယ်ကိုသိခြင်းရင်မူရင်းပါဠိစကားလုံးဖြစ်တဲ့နိဗ္ဗာနဆိုတဲ့ပါဠိကိုလေ့လာရမှာနိဗ္ဗာနကနိဝါနတဲ့ဗါတယ်လေနိဝါနနိမရှိတာဝါနကတတ်မှတ်မှုတောင်းတမှုတဏ္ဏဝါနကပါလေတတ်မှတ်မှုတောင်းတမှုတဏ္ဏ အဲ့လို့ဆိုတော့တဏ္ဏမရှိရာသည်နိဗ္ဗာန်ပြောကြည့်ပါတဏ္ဏမရှိရာသည်နိဗ္ဗာန်နော်တဏ္ဏကထွက်မြောက်ရာသည်ပါလေနိဗ္ဗာန်ပဲတဲ့အဲ့လို့ဆိုတော့တို့သူတော်စင်များရှင်းနေတာတဏ္ဏရှိသမျှနိဗ္ဗာန်မရောက်နိုင်သေးဘူးပြောကြည့်ပါတဏ္ဏရှိသမျှနိဗ္ဗာန်မရောက်နိုင်သေးဘူးအဲ့ဒါကြောင့်ရထားတဲ့ခန္ဓာမှာတဏ္ဏသူ့မှာရောကိုယ်မှာရောမရှိဘူးလားရှိတယ်အဲ့ဒီတဏ္ဏကအရာဝတ္ထု
ပြီးတော့ဥဒ္ဒံဆိုဒုက္ခမာနိတဏ္ဏကိုအမြစ်ပြတ်ပယ်တတ်နိုင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးပယ်တတ်ဖို့ရကြတော့ခုနပြောခဲ့တဲ့မဂ်ရှင်းပါးလမ်းစဉ်ကိုကျင့်သုံးရမယ်တဲ့မဂ်ရှင်းပါးဆိုတာလေတရားမဟုတ်ဘူးသီလတမာတိပညာအဲ့ဒီလမ်းစဉ်ကိုလိုက်ရင်ဒုက္ခခတ်သိမ်းချုပ်ငြိမ်းရနိဗ္ဗာန်ထိမရောက်နိုင်ဘူးလားရောက်နိုင်အဲ့ဒါကြောင့်ဖျားရှင်ပွင့
တဲ့ဘယ်နှမျိုးနဲ့ပါရီတဲ့လေသစ္စာ၄ပါးကိုထိုးထွင်းပြီးတော့သိစေဖို့ကာယကံဝစီကံမနောကံနေယဉ်ကျေးစေဖို့နောက်တစ်ခုကကိလေသာခတ်သိမ်းငြိမ်းစေဖို့နောက်တစ်ခုကဝေဩဃကနေလွန်မြောက်စေဖို့နောက်တစ်ခုကနိဗ္ဗာန်ကိုရောက်စေဖို့ဆိုပြီးတော့ဒုသူတော်စင်များတရားဟောခဲ့တာဖြစ်တဲ့အတွက်ကြောင့်ဒုသူတော်စင်တို့ဖရာရဲ့သားတော်သမီးတော်တွေဖြစ်တော့ဖရာရဲ့ရည်ရွယ်ချက်ကိုရောက်အောင်တရားတော်များကိုနားလည်အောင်သဘောပေါက်အောင်လေ့လာဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလေ့လာပြီးကိုလေ့လာထားတဲ့တရားများအတိုင်းကိုဘဝလေးကိုနေထိုင်ကျင့်သုံးပြီးတော့တရားသူတရားမြတ်မရတော့မှကာယကံယဉ်ကျေးသူဝစီကံယဉ်ကျေးသူမနောကံယဉ်ကျေးသူလေးတွေဖြစ်အောင်ဘဝကိုနေတတ်ထိုင်တတ်ဖို့မလိုဘူးလားလို့တယ်အဲ့ဒါမျိုးနေမယ်ဆိုရင်ကိုဘဝလည်းပဲအေးအေးချမ်းချမ်း
ကိုယ့်ဘဝဉာဏ်လေအေးအေးချမ်းချမ်းနေလို့မရဘူးလားရတယ်အဲ့ဒါကြောင့်မို့ဗုဒ္ဓရဲ့ဓမ္မများနဲ့ကိုယ့်ဘဝကိုအေးချမ်းအောင်ရှောက်လန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြဖို့ဦးစင်ကတိုက်တွန်းပါတယ်အဲ့ဒါကြောင့်ကြွားရောက်လာကြတယ်အားလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့် တံဘုမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်ရလေအောင်မြတ်ဗုဒ္ဓရဲ့ဓမ္မများကိုစနစ်တကျလေ့လာမှတ်သားပြီးဘဝနဲ့ဓမ္မကိုတထက်ထဲကြအောင်နေထိုင်ခြင်းသုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတည်း လောက်မှလိုက်ဆိုလေရောဣဒံမေဘုံညာဣဒံမေဘုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုဣကောမှုတိဣကောမှုတိဒုက္ခခတ်သိဒုက္ခခတ်သိချုပ်ငြိမ်းရာမံချုပ်ငြိမ်းရာမံညံ့နိဗ္ဗာန်ဤညံ့နိဗ္ဗာန်ဤရရာရအကြောင်းအာကောင်းသောအထောက်အပံ့ ဖြစ်ပါစေသာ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 
Idame bonya. Nibbanada. Pisayo. Hodu. Tadu. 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 Todami, Tami, Matine Noe. Chilito, Sepo Jesse, a young guy, Midazuru Ma. Along with the danger and the thing and prison, Sierra. Along with the danger are second Ludan Pivaya. Idame bonya, Nibbanada, Pisayo,
hodu tadu tadu tadu. Yogi mya paw su pi lo lu lan pi de 38000 jet ko sya lo bya ku da su tan ma lak khan pi ba yan Idame bonya, Nibbanata, Pisayo, Hodu, Tadu, Tadu, Tadu.